လူကတိလိစ္ဆာန်နဲ့မြတ်တော့တာဘာကြောင့်လဲဆိုရင်ပရဟိတအလုပ်ကြောင့်ကုသိုလ်လုံးမှာလူဟာတိလိစ္ဆာန်နဲ့မြတ်ရတာကုသိုလ်မလုပ်ရင်တော့လူနဲ့တိလိစ္ဆာန်အတူတူမှတ်လိုက်စမ်းပါလူဖြစ်ပြီးတော့လူချင်းမချင်းမဲနဲ့တိလိစ္ဆာန်ချင်းကျင့်ရင်ပေတဲ့အခါတိလိစ္ဆာန်ဖြစ်တတ်ပါတယ်ဒါကြောင့်အာတုဘဟိုရင်အတင်းပြောလို့တော့ဟိုတယ်ဟိုပြောဒီပြောဒီလေးဝါမလုပ်အောင်နံပါတ်2ကလူတိလိစ္ဆာန်နံပါတ်2ကပါလေလူတိလိစ္ဆာန်တိလိစ္ဆာန်ဆိုတာပြီးတော့မှတ်ထားစမ်းအလုပ်၄မျိုးပဲလုပ်တယ်ဝမ်းရည်ရှာဖွေနောက်အိတ်တယ်စားတယ်ကာမိုခံစားတယ်ဘယ်နှမျိုးလို့ဒါပဲတချို့လူနာလည်းအဲ့၄မျိုးပဲလုပ်တယ်ဝမ်းရည်ရှာဖွေတယ်နောက်အိတ်တယ်စားတယ်ကာမိုခံစားတယ်ဒါပဲဒီတော့ဒီလေးချက်နဲ့တင်ကြည့်ရင်အဲ့လူဟာလူအတုသူတိလိစ္ဆာန်လို့ခေါ်တယ်ဘယ်လိုခေါ်လဲဆိုတော့ရန်ကုန်မှာလူတိလိစ္ဆာန်တွေအများကြီးဝမ်းရည်ရှာတယ်ပေါ့ပြီးတော့အိတ်စားကာမဒါနဲ့တွေပေါ့ဒါလူတိလိစ္ဆာန်လူမစစ်ဘူးဒါဘုရားတတ်တော်ရတာပါလူတုတိလိစ္ဆာန်နဲ့လူမစစ်ဘူးလူအတုတွေဟုတ်တော့တချို့လူကဟုတ်လားသူလည်းပဲအိတ်စားကာမတိလိစ္ဆာန်နဲ့အိတ်စားကာမဘာတူလို့အထုတိလိစ္ဆာန်ကလည်းဒါနတွေလည်းဘာဝနာကုသိုလ်မလုပ်ဘူးသူလည်းမလုပ်ဘူးအဲ့ဒါမှတ်လိုက်စမ်းပါတဲ့လူကတိလိစ္ဆာန်နဲ့မြတ်တော့တာဘာကြောင့်လဲဆိုရင်ပရဟိတအလုပ်ကြောင့်ပဲအလုပ်ကြောင့်ဒါပဲဒါနသီလဘာဝနာဆိုတာပရဟိတပဲကုသိုလ်လုံးမှာလူဟာတိလိစ္ဆာန်နဲ့မြတ်ရတာကုသိုလ်မလုပ်ရင်တော့လူနဲ့တိလိစ္ဆာန်အတူတူဒါလိုပြတာတော်တော်အကက်ခတ်လို့ရပါပြီဒါနဲ့လူလောကမှာအဲ့လိုစိတ်ချင်းလူစိတ်ကတော်တော်ရှားတယ်လူတို့တွေနဲ့ပဲနေလို့တည်သွားကြတယ်အဝိဇ္ဇယောဂီရန်ကုန်မှာဟောတော့ရန်ကုန်ကလူတိလိစ္ဆာန်တတိယရောက်တော့နားတာအဲ့ဒါစာရေးဆရာကြီးရန်အောင်ရဲ့ကိုယ်တွေသူ့မိတ်ဆွေရန်ကုန်ကတတိယဆိုတာနာမည်တော့မသိဘူးပေါ့နေ့တော့ကြားလို့ပဲသူလည်းဆုံးသွားကြတယ်အဲ့ဒီကရစီးပွားတွေရှာလိုက်တာငွေရှာကောင်းတာပေါ့ဝမ်းရေးရှာတယ်ခေါ်တယ်ငွေတွေများထားကြမရှိအောင်ပေါ်များဘာလို့လဲဆိုတော့အိတ်တယ်စားတယ်ကာမောခန္ဓာတယ်ဒါပဲဘာဒါနဘာသီလဘာဘာဝနာမှလုပ်မသွားဘူးအဲ့တော့သူဟာလူအတုလားလူအစစ်လားအတုရေးတယ်အတုတွေသိရောမှတ်လိုက်စမ်းပါလူဖြစ်ပြီးတော့လူချင်းမချင်းမဲနဲ့တိလိစ္ဆာန်ချင်းကျင့်ရင်သေတဲ့အခါတိလိစ္ဆာန်ဖြစ်တတ်ပါတယ်သူကတိလိစ္ဆာန်ချင်းကျင့်သွားတာလေအဲ့တော့သေတဲ့သေရောတွေ့ရင်တော့ခွေးပြန်ဖြစ်ဘယ်လိုကြည့်လဲဆိုတော့တစ်ချက်ကသူကအိမ်မက်ပြေးတယ်နေလို့ရှိပြန်လာလို့ခွေးလေးဖြစ်နှစ်ချက်ကသူလူဘောကဖွက်ထားတဲ့ပစ္စည်းလေးတွေကိုဒီခွေးလေးကရှာပြရတယ်ဒါကြောင့်သူမရရောသူသားသမီးတွေရောဒီခွေးလေးကိုသူဇနီးရတယ်သူခင်ပုံမှန်သိပါတယ်သူသားသမီးတွေလည်းသူတို့ခင်မှန်သိတော့ဖက်ပြီးတော့မိုးကြတယ်မိုးပြီးတော့ရန်တန်ဟာတွေမေးလျှောက်တယ်ပြီးတော့ဗျာပြီးတော့ခွေးပြေသွားဘယ်လိုပဲရမလို့သူကိုယ်နဲ့ကုသိုလ်ပြုလို့မရတော့ဘူးတဲ့မင်းတို့တွေကသူ့အတွက်ရည်မှန်းပြီးတော့ကုသိုလ်လုပ်ပေးချာသူဒီလူဘဝကလာတာဖြစ်တဲ့အတွက်ကြောင့်တခြားခွေးတွေနဲ့စားလို့ရှိရင်တော့နည်းနည်းအသိဉာဏ်ရှိတယ်သိတယ်တဲ့ဝမ်းသာတယ်အဲ့ဒီတို့တဲ့ပြုတဲ့ကုသိုလ်ကိုဝမ်းသာတဲ့စိတ်ကလေးကြောင့်သူလူဘဝပြန်ရနိုင်ပါတယ်လို့ဆရာတော်တန်ခါတော်များအကြံပေးတယ်အဲ့ဒီမှာခွေးလေးတို့အမှန်ပြီးတော့ကုသိုလ်လုပ်ပေးကြတာပေါ့ခွေးလေးကဝမ်းသာတာဟောအဲ့ဒီဘဝကလေးတော့သူ့သမီးဝမ်းနဲ့ပြန်ပြီးတော့လူဖြစ်တယ်သမီးအရင်ဘဝကတော့ဟိုသမီးကတော့သူကသားပြန်ဖြစ်တယ်ဘောနာရှင်းရကြတာများတရားမသိသေးဘူးဒီလိုပဲသွားတယ်အဲ့ဒီဘဝနဲ့သူကဇာတိတ္တနဲ့ရသွားတာအရင်နှစ်ဘဝအကုန်မှတ်မိပါတတိဘဝရောခွေးဘဝအဲ့ကြမှာငါမှားလိုက်တာဆိုဒီဘဝမှာတော့လေအဲ့ဒါစီဘဝဥစ္စာလဲရှာကုသိုလ်လဲရှာတဲ့တကယ်လူဗရမတ္တလူစစ်ဖြစ်သွားတယ်အဲ့တော့ငါတကမတို့ဒီလိုကလည်းဝေဒနာမှာပေါ်ပါလာပြောခဲ့ပြီပညာမဲ့ဟာပိုက်ဆံပဲရှာတယ်တဲ့ကုသိုလ်မရှာဘူးတဲ့ပညာရှိကတော့ပိုက်ဆံရောကုသိုလ်ရောနှမျိုးလုံးရှာအဲ့လိုလေဆိုတော့ယောဂီတို့ကြားတဲ့ပိုက်ဆံငွေကြီးဆိုတာလူ့ဘုံတစ်ပုံသုံးလို့ရတယ်ကျန်တဲ့ဘယ်ဘုံမှသုံးလို့မရဘူးရရလားမရဘူးအေးကုသိုလ်ကြတော့32ဘုံအကုန်သုံးလို့ရတယ်အဲ့ဒါကိုထူးခြားတယ်ဘာလို့သုံးလို့ရတယ်ဆိုတော့ငရဲမတော်တဆပါဘူးနော်ကုသိုလ်အကုသိုလ်နှလုံးရှိတဲ့အခါမှာအကုသိုလ်အောင်ပြီးငရဲကြတော့ဇမမင်းရစစ်ဆေးပါ
စစ်စစ်တယ်ဆိုတာလုတ်တင်တာလောက်အောင်လို့ညီမနဲ့သူတော်ကောင်းကြီးဒီကြောင့်နှိမ့်ဆက်တယ်မှာမဟုတ်ဘူးသူကလုတ်တင်လုတ်အောင်သေးသေးတာသူကမြန်မှာငရဲခံအဲညီမမင်းကမတော်တဆငရဲကြလာတဲ့ပုဂ္ဂိုလ်များကိုတဲ့ပု္ပ္ပာ5မျိုးမေးတယ်ဘယ်နှမျိုးလဲတဲ့တောင်းတကုံပြည့်တဲ့ကိုညီမမင်းပု္ပ္ပာဖောက်ပြလိုက်နော်ဒီကပြည့်တယ်များဆောင်းဝဲပု္ပ္ပာပေါက်တာကဆောင်းဝဲအောင်ပဲတနက်စာတဲ့ဟာငရဲအလုံးမှာသိချနာတာညီမမင်းတဲ့ပု္ပ္ပာ5မျိုးကလွဲပါတယ်သူ့ကိုသူ့နာသူ့သေးကလေးအချင်းနာဒီ5မျိုးမေးတယ်တမျိုးစီမေးတယ်နမူနာမေးပြန်အဲ့ဒါအတင်းနေလူဘဝတော့လူသေးကိုတွေ့ဘူးလားဒီလိုမျိုးအတွေ့ဘူးပါလေဒါတော့အားလုံးပို့တော့တွေ့ဘူးတာပေါ့အဲ့ဒါကြောင့်မအောင်သေးဘူးဒုတိယမျိုးကလာပြီအဲ့ဒါဖြစ်နေမှာအောင်သင်အဲ့လိုလူသေးကိုတွေ့တဲ့အခါအားထုတ်အောင်မြင်တဲ့အခါမှာအော်ငါလေယနေ့သိရမှာပါလားလို့တန်ဝေကကုသိုလ်ဉာဏ်လေးဖြစ်ဘူးလားလို့မေးတာအဲ့မှာဖြစ်ဘူးပါလေခံရလို့တခါတည်းနဲ့ပြတယ်တကယ်ဖြစ်ဘူးပဲပေါ့လေးတော့မရဘူးတချို့ကဘာမှမဖြစ်ဘူးငါးခုလုံးမေးလို့မှဘာသာဝေကညာကုသိုလ်မှမျိုးဆိုမှယမမေးလေဟိုဘက်လှည့်တော့စိတ်မသွားမှငရဲခံဒါကြောင့်အာတုဘဟိုရင်အတင်းပြောလို့တော့ဟိုတယ်ဟိုပြောဒီပြောဒီလေးဘွားမလုပ်အောင်အာတုဘသိချာကြည့်တော့ငါလည်းသိရမှာပါလားအတန်းခံမယ်နွားကြီးကိုနဲ့တိုက်ကိုဆွဲရတော့တဲ့အခါမှာတလန်းချင်းသေဖို့ကနီးလာတယ်လို့ငါတို့လည်းသေဖို့ကတရားဝိတ္တရဲ့နီးလာတာပါလားလို့သိချင်းတရားကိုအမှတ်ရဘွားတယ်အဲ့ဒါငရဲကလို့တဲ့နီးတစ်ခုပဲအဲ့ဒါတို့လူတလေးဆန်လေးပေါ့နော်ခုဒုတိယတူရန်ကုန်တရေတာလူတလေးဆန်လို့ခေါ်တယ်ပေါ့အိစားကမှာသုံးနေတဲ့သေးပါဟုတ်တော်တယ်ကတော့ကိုတော့တာပြန်ပြီးတော့လူရှင်းရတယ်ဒါကြောင့်လောပြတဲ့များအတွေ့အခေါ်တစ်ခုရှိတယ်ဘာလဲဆိုတော့အတွေ့အခေါ်ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဆိုတာသူများအမှားကိုကြည့်ပြီးတော့ကိုမမောင်အောင်သင်္ကန်းစာယူတတ်တယ်အတွေ့အခေါ်ဉာဏ်ပညာနည်းပါတဲ့ပုဂ္ဂိုလ်ကြတော့သူများအမှားကြည့်ပြီးတော့ကိုမမောင်အောင်သင်္ကန်းစာမယူတတ်ဘူးကိုယ်တိုင်မှားမှသင်္ကန်းစာယူတတ်တယ်အဲ့ဒီပုဂ္ဂိုလ်ကအတွေ့အခေါ်နည်းအတွေ့အခေါ်လုံးဝမရှိတဲ့ပုဂ္ဂိုလ်ကြတော့ကိုယ်တိုင်မှားတာတော့သင်္ကန်းစာမယူတတ်ဘူးတဲ့တို့ပြည်တိုင်းမှာတွေ့ဖို့ပညာရှိပါတယ်ဒါကြောင့်ဟိုရန်ကုန်တထေးကြီးကိုကြည့်ပြီးတော့သူ့များအမကိုကြည့်ပြီးတော့ကိုမမောင်သင်္ကန်းစာယူကြပတ်စံလေးရှာကြကိုယ်တို့လည်းရှာကြတတိပေးပါ